ဒီကနေ့2009ခုနှစ်ဧပြီလ10ရက်တောက်ကြနေ့ရန်ကုန်မြို့အာဇာနီလမ်းပါမနီဗိမာန်တော်မှာ28ကြိမ်မြောက်ဘုရားဒေသနာသင်တန်းဒီကနေ့10ရက်မြောက်နေ့ဖြစ်ပါတယ်ကျွန်တော်တို့အခုလေးလာခဲ့တဲ့အကြောင်းအရာတွေမှာကျွန်တော်တို့ဒေသနာမှာပါတဲ့အကြောင်းအရာဘုရားရှင်သင်ကြားပေးတဲ့ဓမ္မတဘာဝအဲ့ဒီမှာဒီစိတ်ဆိုသောစိတ်ဟာဖြစ်ပေါ်တိုင်းဖြစ်ပေါ်တိုင်းအကျိများစွာဖြစ်ပေါ်ခြင်းကြောင့်ဆွဲဆွဲနေတယ်။အဲ့ဒီအဆွဲတွေအဲ့ဒီအဆွဲတွေဟာတဲ့အချင်းချုပ်လိုက်တော့ဆွဲပုံဆွဲနေ၅မျိုးအတိဆွဲအမှတ်ဆွဲခံစားမှုဆွဲအာထုမှုဆွဲအဲ့ဒါကနံခန္ဓာ၄ပါးမှာဆွဲတဲ့အဆွဲရုပ်ခန္ဓာမှာဆွဲတဲ့အဆွဲကရုပ်အဆွဲအဲ့ဒီအဆွဲ၅မျိုးเนาะအဲ့ဒါကိုဥပါဒာနဲ့ခန္ဓာ၅ပါးလို့ခေါ်ပါတယ်အဲ့ဒီအဆွဲတွေတဲ့အမျိုးမျိုးဆွဲလန်းပြီးတော့နေတဲ့ထဲမှာတဲ့ကျွန်တော်တို့ငါလို့ဆိုတဲ့အဆွဲเนาะအဲ့ဒီငါဆိုတာကိုအတ္တလို့ခေါ်ပါတယ်တဲ့เนาะအဲ့ဒီငါဆိုတဲ့ငါကိုတကယ်အဟုတ်ရှိတဲ့ငါလို့ယုံယုံကြည်ကြည်လက်ခံပြီးတော့ဒါကိုပဲဆွဲဆွဲမြဲမြဲကျင့်သုံးနေတာเนาะအဲ့တော့အဲ့ဒီလို့တဲ့ငါလို့ယုံကြည်ထားတဲ့ယုံကြည်မှုအစွဲเนาะအဲ့ဒီအစွဲလို့ခေါ်ရတာကအရင်နေ့တွေကပြောခဲ့တယ်လို့ငါဆိုတော့ငါကမွေးကင်းစာတို့ကငါဆိုတော့အတိကမပါသေးဘူးတဖြည်းဖြည်းတဖြည်းဖြည်းပတ်ဝန်းကျင်လောကနဲ့ဆက်သွဲပြီးတော့လာတော့မှမြင်အားကြားအားတွေကိုအခြေခံပြီးတော့မှငါဆိုတဲ့အတိကထင်ရှားလာတယ်အဲ့ဒီငါဆိုတော့အတိကထင်ရှားယုံနေမှာပါဘာဖြစ်လို့ယုံကြည်လာအဲ့ဒီယုံကြည်မှုရဲ့အစွဲကလည်းအလွန်ခိုင်နေတဲ့နော်အဲ့တော့အဲ့ဒီအစွဲဟာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းမှာရှိနေတဲ့အစွဲပါတဲ့နော်အေးအဲ့ဒီသဘာဝတရားအစွဲဆိုတဲ့ဥပါဒံတို့ထဲမှာအဲ့ဒီငါဆိုတဲ့ငါနော်အဲ့ဒီငါဆိုတော့ငါတဲ့နော်ငါလို့ဆိုရက်ငါဟာဘာနဲ့နေတာလဲယုံကြည်မှုယုံကြည်မှုအစွဲနော်အဲ့ဒီငါဆိုရက်ယုံကြည်မှုအစွဲကိုပါဠိစကားနဲ့ငါဆိုတာကိုအတ္တလို့ခေါ်ပါတယ်ယုံကြည်မှုကိုဒိဋ္ဌိလို့ခေါ်ပါတယ်ဒိဋ္ဌိအစွဲကိုဥပါဒံလို့ခေါ်ပါတယ်အဲဒီတော့အဲဒီအတ္တဒိဋ္ဌိဥပါဒံဆိုတဲ့ပါဠိစကားမြန်မာလိုပြောတော့ငါလို့ယုံကြည်မှုအစွဲအဲဒီအစွဲဟာတဲ့မွေးလာပြီးတော့ဒီပတ်ဝန်းကျင်နဲ့တွေ့ကြုံလာတော့ပတ်ဝန်းကျင်ကသင်ကြားပေးတဲ့အတိုင်းငါဆိုရဲအတိကတဖြည်းဖြည်းဝင်ရောက်လာအဲ့ဒီငါဆိုရဲအတိကဝင်ရောက်လာပြီးတော့ဒီမိမိဤနေစဉ်ကိစ္စတိုင်းမှာငါကလွှမ်းမိုးလာနော်အဲ့တော့အဲ့ဒီငါလို့ယုံကြည်နေတဲ့ပါတယ်နော်ယုံကြည်မှုလေးကအရာရာမှာသူကဥစည်းတယ်ဟုတ်ကဲ့သူကဥသိရဲ့ဆိုတော့အခုပြောတဲ့ခန္ဓာ၅ပါးเนาะသိတဲ့သဘောမှတ်တဲ့သဘောခံစားတဲ့သဘောအာထုတ်တဲ့သဘောနံခန္ဓာ၄ပါးဟုတ်ကဲ့လားတဘာဝအတိုင်းသူတို့ဖြစ်နေပြီမယ်လို့အဲ့ဒီငါကသိတဲ့သဘောလေးအပေါ်မှာလွှမ်းမိုးလိုက်တော့တဲ့ငါသိတယ်လို့ဖြစ်သွားတာဟုတ်ကဲ့လားတိခြင်းတဘာဝတရားလေးက
သူဟာသူတိကိစ္စကိုဆောင်ရွက်နေရမှာဘယ်သူကဝင်လာတော့ငါကဝင်လာဝင်လာတော့ဘယ်လိုပြောတော့ငါသိရဲ့အဲ့ဒီပြောင်းလဲမှုလေးကိုစဉ်းစားတဲ့ဟုတ်ကဲ့လားခန္ဓာ၅ပါးကဘာလုပ်နေတော့သူ့အလုတ်ကိုသူလုတ်တာသူ့အလုတ်ကိုသူလုတ်နေတဲ့ခန္ဓာ၅ပါးအလုတ်ထဲမှာကိုကဘာကဝင်လာတာတော့ငါဝင်လာငါဝင်လာတော့ဘာဖြစ်လို့ငါတိတယ်အဲ့ဒီလိုပဲအဲ့ဒီဟာကဝိညာဏကိုသူကဥသိလိုက်တော့ငါတိတယ်မှတ်မိတယ်ဆိုတာဗာလေးတို့ပညာပညာကိုဥသိလိုက်တော့ငါမှတ်မိတယ်ဟုတ်ကဲ့လားအဲ့ဒီလိုဖြစ်လာနော်အေးအဲ့ဒီတိုင်းပဲငါခံစားရတယ်ဟုတ်ကဲ့ပြီးတော့ပါတယ်ငါအားထုတ်ရတယ်အဲ့တော့နံခန္ဓာ၄ပါးဆိုတဲ့တည်ခြင်းမှတ်ခြင်းခံစားခြင်းအားထုတ်ခြင်းတို့ကိုငါဆိုတဲ့အစွဲကပူပေါင်းလိုက်တဲ့အခါကျတော့ငါတိတယ်ငါမှတ်မိတယ်ငါခံစားနေရတယ်ငါအားထုတ်နေရတယ်လို့ယူထားတယ်မှတ်ယူထားတယ်ဟုတ်ကဲ့အဲ့ဒါဟာဘာလို့လိုက်တာတော့ဥပါဒံခေါ်တဲ့အစွဲကပြီးချင်းမှတ်ချင်းတို့ပေါ်မှာဘာလို့လိုက်တာတော့လွှမ်းမိုးလိုက်တယ်လွှမ်းမိုးလိုက်ရင်မကဘူးဘာလို့လိုက်တာတော့အတိတ်ပဲပြောင်းလဲသွားတယ်ဟုတ်ကဲ့လားအတိတ်ပဲပြောင်းလဲသွားတယ်သိတဲ့သဘာဝလေးဟာသူ့ဟာသူဖြစ်လာတာမှတ်တဲ့သဘာဝလေးရလဲသူ့ဟာသူဖြစ်လာတာခံစားတာလေးကလည်းသူ့ဟာသူဖြစ်လာတာအာထုတ်တာလေးကလည်းသူ့ဟာသူနံခန္ဓာကြီးက၄ပါးသလုံးသူ့အလုတ်ကိုသူ့လုတ်တာတို့ဝင်မယ်လို့နံခန္ဓာ၄ပါးသလုံးသူ့အလုတ်ကိုသူ့လုတ်တဲ့နေရာမှာအတ္တကဝင်လိုက်တော့ဖြစ်သွားတော့ငါကသိတာငါကမှတ်မိတာငါကခံစားနေရတာငါကကြိုးစားအားထုတ်နေရတာဆိုတဲ့အဖြစ်ကိုပြောင်းသွားတယ်ဟုတ်ကဲ့လားအဲ့ဒီတဘာဝပြောင်းသွားတာကိုဘာလို့ပါမှာတော့ပြောင်းမှန်သိအောင်ဒီပညာကိုသင်ယူနေတာဟုတ်ကဲ့လားအဲ့ဒီအချက်ကိုသေးသေးချာချာနားလည်ရမယ်ဟုတ်ကဲ့လားငါသိတယ်ဆိုတာဘာလို့ကြတော့ပြောင်းလဲလာတာဘာကပြောင်းလဲလာတာတော့အစွဲကပူကပ်ပြီးတော့ပြောင်းပြစ်လိုက်တာနော်အေးအဲ့ဒီတဘောအဲ့ဒီမာရင်တစ်ခါပါတယ်နော်ဒီကိုခန္ဓာကြီးကိုလည်းဘယ်လိုပြောလိုက်တာနော်ငါကိုဟုတ်ကဲ့လားအဲ့ဒီခန္ဓာကိုယူငါကိုငါခန္ဓာလို့လည်းပဲစွဲတယ်တဲ့နော်အဲ့ဒီမှားတဲ့တကူလုံးကိုနော်ကိုကာယကြီးတစ်ခုလုံးကိုငါကိုငါခန္ဓာလို့စွဲတာအပြင်းနဲ့ဟုတ်ကဲ့လားမျက်စိလေးကိုလဲပါတယ်နော်ငါမျက်စိနားလေးကိုလဲပဲငါနားနှာခေါင်းလေးကလည်းငါနှာခေါင်းပါးစပ်ကလေးကလည်းငါပါးစပ်သွားလေးကလည်းငါသွားလက်ချောင်းလေးကလည်းငါလက်ချောင်းလေးလက်သေးလေးကလည်းငါလက်သေးအလုံးစုံကိုဘယ်သူကအုပ်စိသွားတာနော်ငါကအုပ်စိသွားတယ်အဲ့ဒီသဘောလေးဟာအခြေခံကြကြစဉ်းစားနိုင်ဖို့ဒီပညာကိုသင်ယူနေတယ်ဟုတ်ကဲ့အဲ့ဒီမှာဗာနဲ့ဗာနဲ့တော့အမြဲတမ်းသိမိတာငါသိတယ်ငါမှတ်မိတယ်ငါခံစားရတယ်ငါအထုတ်ရတယ်ဒါငါကိုဒါငါမျက်စိဆိုးတဲ့အသက်လုံးမှတ်လာတဲ့အမှတ်လေးသိလာတဲ့အသိလေးဟာဘယ်သူဦးစီးလုံနေတာတော့အတ္တဆိုရဲငါကဥသိလုံနေတာတဘာဝတရားများကသူကိစ္စကိုသူလုတ်တာသူကိစ္စကိုသူလုတ်တဲ့တဘာဝတရားပေါ်မှာဘသူကပါဝင်လာတာတော့အတ္တဒိဋ္ဌိဥပါဒံဆိုရဲငါလို့ယုံကြည်နေတဲ့အစွဲကဥသိမိတာတဲ့ဟုတ်ပါလားအဲ့ဒီတဘာဝကိုပထမအဆင့်အနည်းနဲ့ပိုင်ပိုင်ချာချာကွယ်ကွယ်ပြားပြားစဉ်းစားနိုင်ဖို့ဒီပညာကိုသင်နေတာဖြစ်ပါတယ်ဟုတ်ကဲ့လားအဲ့တော့
အခုကျွန်တော်တို့တင်လိုက်တဲ့ဟာမှာအစပိုင်းကပါတယ်နော်ခန္ဓာ၅ပါးဟုတ်ကလားခန္ဓာ၅ပါးဟာပါတယ်နော်အလုံး၅မျိုးအလုံး၅မျိုးဆိုတာမြင်ကိစ္စကိုလုတ်တဲ့နေရာမှာမြင်သိဟုတ်ကလားပြီးတော့ပါတယ်မှတ်သိပြီးတော့ပါတယ်ခံစားသိအာထုတ်သိနောက်ပြီးတော့ပါတယ်နော်မျက်စိရဲ့ရုပ်စွမ်းအားအဲ့ဒီ၅မျိုးကိုပါခေါ်တော့ခန္ဓာ၅ပါးအဲ့ဒါဟာတဘာဝအတိုင်းအလုံးလုံးနေတဲ့ခန္ဓာ၅ပါးသို့တော့အဲ့ဒီခန္ဓာ၅ပါးသလုံးအပေါ်မှဘယ်သူကဝင်ရောက်အုပ်စိလိုက်တာတော့ငါဆိုရဲအတ္တဒိဋ္ဌိဥပါဒံကအုပ်စိလိုက်တော့ဘာဖြစ်တော့ငါသိတယ်ငါမှတ်မိတယ်ငါခံစားနေရတယ်ငါအာထုတ်ထားရတယ်ဒါငါကိုဆိုရဲပြောင်းလဲမှုကြီးပေါ်သွားတယ်သို့တော့အဲ့ဒါဟာပြောင်းလဲသွားတာပါလို့သင်ပေးမဲ့ပညာမရှိဘူးအခုဒါပညာဖြစ်နေသင်ဘာလုပ်ပေးတာတော့ငါသိတယ်ငါမှတ်မိတယ်ဆိုတာတွေကဘာဖြစ်တော့တဘာဝတရားဤအလုတ်ကိုဘယ်သူကပြောင်းလဲလိုက်ကြတယ်ငါကပြောင်းလဲတယ်အဲ့ဒီပြောင်းလဲတဲ့တဘာဝအဟုတ်ပြောင်းလဲမှန်ကိုသိရမေးဟုတ်ကဲ့လားအဲ့တော့အဲ့ဒီမှားတဲ့အဲ့ဒီဟာတွေကဒီရှိနေတဲ့ခန္ဓာ၅ပါးသလုံးအပေါ်မှာဟောဒီငါကပါလို့နေရတယ်။အုပ်စီးချုပ်ကန်၍အလုတ်တွေလုတ်တာတဲ့။ဟုတ်ကလား။အဲ့တော့အဲ့ဒီသဘောမှာတဲ့ကျွန်တော်တို့မနေ့ကလေ့လာခဲ့တဲ့အထက်မှာသိတယ်မှတ်တယ်ဆိုတဲ့ကိစ္စတွေမြင်ကိစ္စဟုတ်ကလား။မြင်ကိစ္စတွေမှာပါပါတယ်။သိရင်မှတ်ခြင်းခံစားခြင်းအတုခြင်း၄မျိုးမျက်စိရဲ့အကြည့်ဟုတ်ကဲ့လားမျက်စိအကြည့်ရဲ့စွမ်းအားအဲ့ဒီတဘာဝစွမ်းအား၅မျိုးသလုံးကသူ့အလုတ်ကိုသူ့လုံနေတာဟုတ်ကဲ့လားအဲ့ဒီတဘာဝစွမ်းအား၅မျိုးတို့မြင်ကိစ္စကိုဆောင်ရွက်တာဟုတ်ကဲ့လားအဲ့တော့အဲ့ဒီမြင်ကိစ္စကိုဆောင်ရွက်တဲ့နေရာမှာသိခြင်းမှတ်ခြင်းခံစားခြင်းအားထုတ်ခြင်းဆိုတဲ့တဘာဝစွမ်းအားရေနော်အဲ့ဒီစွမ်းအားရေသူ့တဘာဝအတိုင်းသူလုတ်တဲ့နေရာမှာငါဆိုတော့အတ္တကမလုတ်တာတော့ဝင်ရောက်ပြီးတော့ချုပ်ကင်တာတဲ့ဟုတ်ကလားအဲ့ဒီမှာသေးသေးချာချာပြောနေတဲ့အကြောင်းအရာကအဲ့ဒီလိုမြင်ကိစ္စကိုဆောင်ရွက်တဲ့အလုတ်ကလေးမှာမြင်စိတ်ကလေးတွေထုတ်ပေးတာဟုတ်ကလားတဘာဝကဘာထုတ်ပေးတာတော့မြင်စိတ်ကလေးတွေထုတ်ပေးတာတဲ့အဲ့ဒီမြင်စိတ်ကလေးထုတ်ပေးတဲ့အလုတ်ဆက်ကိုပါခေါ်တော့ဝိပါကဝတ္တဟုတ်ကလားအဲ့ဒီစကားလုံးလေးတွေတဲ့တည်တည်ချာချာကိုယ်အောင်စဉ်းစားရအောင်တဲ့ဝိပါကဝတ်ဝိပါကဝတ်ကဘာတွေထုတ်ပေးတော့မြင်စိတ်ရှားစိတ်အတွေ့စိတ်အနံ့စိတ်အရသာစိတ်ဟုတ်ကလားအဲ့ဒီဟာတွေကိုလုတ်ပေးတဲ့ဆက်ကိုဘယ်လိုခေါ်တော့ဝိပါကဆက်ဝိပါကဝတ်ဟုတ်ကဲ့လားအဲဒီစိတ်ကမြင်စိတ်ကလေးအခုမြင်စိတ်ကလေးအဓိကထားပြီးတော့စဉ်းစားမြင်စိတ်ကလေးကဟောဒီဝိပါကဝတ်ကထုတ်ပေးလိုက်တော့မြင်သိတဲ့သဘောလေးတွေမဖြစ်ဘူးလားဖြစ်တယ်အဲဒီဝတ်သုံးပါးလဲတဲ့ထဲမှာသဘာဝတရားတွေကမြင်စိတ်ကလေးဖြစ်ပြီးရတဲ့တပြိုင်နက်နောက်ကကပ်ပြီးတော့အတွင်းစိတ်ကလိုက်လာပေါ်လာအဲ့ဒီနောက်လိုက်အတွင်းစိတ်သူကဘယ်လိုမနောဝိညာဉ်အဲ့ဒီမနောဝိညာဉ်ကကိလေသာဝတ်ကိုလှည့်ပေးတာကိလေသာဝတ်အဲ့ဒီမနောဝိညာဉ်ကလှည့်ပေးတာဘာအားနဲ့လှည့်ပေးတာတော့ဥပါဒံအားနဲ့လှည့်ပေးတာဟုတ်ကဲ့လားကိလေသာဝတ်မှာအလုလုတဲ့မနောဝိညာဉ်ကအတွင်းစိတ်ကအဲ့ဒီအတွင်းစိတ်ကအတိဘယ်ဖော်တယ်လို့ပြောတယ်မလားအတွင်းစိတ်ကအတိဘယ်ဖော်တာဗာနဲ့အတိဘယ်ဖော်တာတော့အစွဲဥပါဒံကမှတ်ထားတဲ့အတိုင်းအတိဘယ်ဖော်တာဟုတ်ကဲ့လားအဲ့တော့ तू ကအတိဘယ်ဖော်လိုက်တဲ့အခါကျတော့မြင်စိတ်ကလေးကရိုးရိုးမြင်ကိစ္စကိုလုတ်ပေးတာကိလေသာဝမှာရှိတဲ့အတွင်းစိတ်ကအတိတ်ပဲပေါ်တော့ဘယ်လိုအတိတ်ပဲပေါ်လိုက်တာတော့ငါထည့်ပြီးတော့အတိတ်ပဲပေါ်တယ်ဟုတ်ကဲ့လားဘယ်လိုဖြစ်သွားတော့ငါမြင်တယ်ဟုတ်ကဲ့လား
เอ๊ะไอ้อเล่เลวตะพอปอกอ๋อไอ้มาอู้3บามาปฐมาก็ผิดแต่วิปากาวุมาญินสิกเลียยูยูลีญินนาโตดอนอกไลอตวินสิกกิเลสวุมาลุลุเตนอกไลอตวินสิกก็ตุเบลุเปียงไปไลตึงงาญินเน่ถูกละไอ้ลุเปียงไปดาบะดุซวนอาเน่รุอุปาทานซวนอาเน่ถูกละอซวยซวนอาเน่ဟုတ်လားအတွင်းစိတ်ကအစွဲစွန်းအားနဲ့သူကကြောက်နာအဲ့ဒီကြတော့တဲ့အမှန်တဘာဝဖြစ်တဲ့ဉာဏ်ကိစ္စကပျောက်သွားပြီးတော့ဘာကထင်ရှားလာတယ်ငါမြင်တယ်ဆိုတဲ့အသိကထင်ရှားတယ်ဟုတ်ကဲ့အဲ့ဒီအချက်ကိုတဲ့သေသေးချာချာစဉ်းစားတဲ့ကိလေသာဝိရဲ့ကိလေသာဆိုရဲစက်ကလှဲ့နေတဲ့သဘောတွေမှာတကယ်ဖြစ်နေတဲ့သဘာဝကိုဗာနဲ့ပြောင်းပြောင်းပြလိုက်တာတော့ငါမြင်တယ်ရှားတဲ့ဟာကိုလည်းပဲဖြစ်တော့ငါကြားတယ်အတွေ့ကိုလည်းပဲငါအတွေ့ဖြစ်တယ်ငါအရသာရှိတယ်ငါအနံ့ရတယ်ဒီလိုဖြစ်တယ်မလားအဲ့ဒီကိစ္စတွေငါမျိုးစလုံးမှားကိလေသာဝတ်ထဲဝင်သွားတာနဲ့တပြိုင်နက်ကိလေသာဝတ်ကဘာလုပ်ကြလိုက်တာလဲငါနဲ့တွဲပြီးတော့ပြောလိုက်ပြောတော့ဘာဖြစ်သွားလဲငါမြင်နေငါကြားတယ်ငါအနံ့ရတယ်ငါအရသာသိတယ်ငါအတွေ့အကြုံဖြစ်တယ်ဟုတ်ပလားအဲ့ဒီမှာ12ခုဘာနဲ့ဘာနဲ့လဲဝိပါကဝတ်နဲ့ကိလေသာဝတ်ဝိပါကဝတ်တုံးကအလုံးလုံးနေတာကခန္ဓာ၅ပါးဟုတ်ကဲ့ကိလေသာဝတ်ကြတော့အလုံးလုံးတာဘယ်သူလုံးတာတော့ဥပါဒဏ်နဲ့ခန္ဓာ၅ပါးအေးအဲ့ဒီနှစ်ခုကိုသဘောပေါက်အောင်ကြည့်ဥပါဒဏ်နဲ့ခန္ဓာ၅ပါးကဝင်ပြီးတော့ကင်လိုက်တဲ့အခါကြတော့မြင်တဲ့သဘောလေးပေါ်မှာဘာပါလာတော့ငါမြင်တယ်ငါကြားတယ်ဟုတ်ကဲ့လားနော်အေးအဲ့ဒါဟာပါတယ်စိတ်တို့ဤလုပ်ငန်းစဉ်ဟုတ်ကဲ့လားစိတ်တို့ဤလုပ်ငန်းစဉ်နဲ့အဲ့ဒီစိတ်တို့ရဲ့လုပ်ငန်းစဉ်မှာဟောဒီပါဝင်နေတဲ့ဗားတယ်နော်ကိလေသာဝတ်မှာအလုလုတာဘယ်သူကလုပ်နေတာရောဥပါဒံကအလုလုတာတဲ့ဟုတ်ကဲ့လားအေးအဲ့ဒီဥပါဒံကအလုလုတဲ့အတွက်ဘာဖြစ်တုံးသိမှုတွေပြောင်းသွားတယ်ပြင်းတဲ့သဘာဝလေးသူဟာသူဖြစ်တယ်ဆိုတာကိုနားမလည်နိုင်ဘူး။ဘာဝင်လာတော့ငါအစွဲဝင်လာတယ်။ဝင်လာတော့ဘာဖြစ်တုံး။ငါမြင်တယ်။ငါကြားတယ်။အဲ့လိုဖြစ်သွားတာမလား။အေးအဲ့ဒီလိုဖြစ်သွားပြီုံနေမကဘူးတဲ့။အဲ့ဒီမြင်တဲ့အစင်းကြားတဲ့အတန်းဟုတ်ကဲ့လား။သူမှတ်ထားတဲ့ဥပါဒံကနော်။သူကထပ်ပြီးတော့ပြောလိုက်ပြီလေငါမြင်တယ်မြင်တဲ့အစင်ဟာကောင်းတယ်ဟုတ်ကဲ့လားအဲ့ဒီလိုလုပ်တာအဲ့ဒီကောင်းတယ်လို့လုပ်ပေးတာလေဘယ်သူကလုပ်ပေးတာတော့အစွဲကလုပ်ပေးတာကောင်းတယ်ဟုတ်ကဲ့လားအဲ့ဒီအစွဲကလုပ်ပေးလိုက်တော့ငါမြင်တယ်ကောင်းတယ်ဒီအလုပ်ကိုဘယ်မှာလုပ်နေတာတော့ကိလေသာဝတ်မှာဘယ်သူလုပ်တာတော့အတွင်းစိတ်ကလုံနေတာဘယ်သူနဲ့တွဲအလုလုံနေတာတော့အစွဲဥပါဒံနဲ့တွဲအလုလုံတာငါမြင်တယ်လို့ပြောရုံနဲ့မကဘူးသူဘာပြောတာတော့ကောင်းနေဘာဖြစ်လို့သူကကောင်းနေပြောတာတော့ရှေ့ရှေ့ကမှတ်ထားခဲ့တဲ့အမှတ်ထဲမှာဒီအစင်းကကောင်းတယ်လို့ဘာလုပ်တာတော့မှတ်ထားခဲ့လို့ကောင်းတယ်လို့သူကပြန်ပြောတာဟုတ်ပလားအေးအဲ့ဒီရောတဲ့အဲ့ဒီကိလေသာဝတ်အလုံးလုံးပြီးတာနဲ့တပြိုင်နဲ့ကောင်းတယ်လို့သုံးဖြတ်ပေးလိုက်တာနဲ့တပြိုင်နဲ့နောက်ထပ်ထပ်လုပ်တဲ့ပါလေတော့ကမ္မဝေါနောက်ထပ်ထပ်လေတဲ့ဟာဘာခေါ်တော့ကမ္မဝေါအလုံးလုံးတဲ့ဆက်ကမ္မဝေါနော်အဲ့ဒီအလုံးလုံးတာအေးအဲ့ဒီအလုံးလုံးတဲ့ဆက်ကရှေ့ကမနောဝိညာဉ်ကကိလေသာဝကမနောဝိညာဉ်က
ကောင်းတယ်လို့ပြောလိုက်တာနဲ့တပြိုင်နဲ့ तू ကဘာလုပ်လို့ငါကြိုက်တယ်ကောင်းတယ်ဆိုမှဘာဖြစ်တာလဲငါကြိုက်တယ်ဟုတ်ကလားကမ္မဝကအလုလုတဲ့အခါကျတော့ဘာလုပ်လာတာလဲငါကြိုက်တယ်ဟုတ်ရောငါကြိုက်တယ်လို့ तू ကအလုလုတာနော်အဲ့ဒီငါကြိုက်တယ်ဆိုတာဘသူပြောတဲ့အတိုင်းလုပ်တာလဲဥပါဒံကပြောတဲ့အတိုင်းကြိုက်တဲ့ဟာလေးကဘာဖြစ်တာလဲငါကြိုက်တယ်ဟုတ်ကဲ့အဲ့ဒီမြင်တဲ့အစင်းကဒီဥပါဒံကပဲမကောင်းဘူးလို့ပြောရင်ပါတယ်နော်နောက်ကလိုက်လာတဲ့ကမ္မဝတ်မှာအလုလုတဲ့ငါကပါတယ်ငါမကြိုက်ငါမကြိုက်ဘူးဟုတ်ကဲ့လားเออเอองาไม่จ่ายคู่ลูกตัวอลุลุเปลี่ยนเลยงาไม่จ่ายเนาะงาไม่จ่ายเอองาจ่ายงาไม่จ่ายดีโหบดุว่าอเม่งไปนี่นะเหรออุปาทานกะอซวยกะจ่ายဆိုราแลอุปาทานกะไข่นะเว้ยไม่จ่ายคู่ဆိုราแลเว้ยอุปาทานไข่เนี่ยอะไตเมขึ้นนี่รอဟုတ်ပါလားအဲ့တော့အဲ့ဒီသဘာဝတရားတွေကိုတဲ့နားလည်အောင်တဲ့ဝတ်သုံးပါလေတဲ့ဆက်ဟုတ်ကလားအဲ့ဒီဆက်လဲနေပုံသဘောကိုတဲ့သိဖို့တဲ့အဲ့တော့အဲ့ဒီဝတ်သုံးပါလေတဲ့နေရာမှာတဲ့နောက်ဆုံးပိတ်ဖြစ်တဲ့ပါတယ်နော်အခုလေကမ္မဝုတ်ကမ္မဝုတ်ကလှုပ်လှုပ်တဲ့နေရာမှာပါတယ်ရွကြိုက်တယ်မကြိုက်ဘူးမှာဘာနဲ့တွဲတာရွငါကြိုက်တယ်ငါမကြိုက်ဘူးဟုတ်ကလားအဲ့ဒီအချက်လေးကိုသေချာစဉ်းစားဟုတ်ကလားငါကြိုက်တယ်ဆိုတဲ့တဘာဝငါမကြိုက်ဘူးဆိုတဲ့တဘာဝဟုတ်ကလားအဲ့ဒီမှာတဲ့အဲ့ဒီအလုလုတဲ့ထဲမှာငါကြိုက်တယ်ဆိုတဲ့အခါဘာပါတော့ခံစားမှုပါတယ်ဟုတ်ကဲ့လားကြိုက်တာကိုဘာလုပ်တာတော့ခံစားရယ်ဟုတ်ကဲ့လားအဲ့ဒီခံစားမှုကိုသေချာစဉ်းစားတယ်ငါကြိုက်တယ်ဆိုတဲ့ခံစားမှုဟုတ်ကဲ့လားအဲ့ဒီခံစားမှုလေဟာတဲ့ဒီကြိုက်တယ်လို့ပြောတဲ့စကားလေးဟာပါဠိလိုသောမနတ္တဝေဒနာဟုတ်ကဲ့လားနော်ကြိုက်တယ်လို့ပြောတဲ့ခံစားမှုလေးကိုပါဠိလိုဘယ်လိုခေါ်လဲသောမနတ္တဝေဒနာအေးအဲ့တော့အဲ့ဒီသဘောလေးပဲငါမကြိုက်ဘူးငါမကြိုက်ဘူးဆိုတော့ဗါတယ်နော်သောမနတ္တဝေဒနာအေးအဲ့ဒီအချက်ကလေးနှစ်ခုကိုတဲ့တိတိချာချာစဉ်းစားတဲ့စိတ်แท้မှာတဲ့နော်ကြိုက်တယ်လို့ပြောတော့သောမနတ္တလို့ခေါ်တယ်မကြိုက်ဘူးဆိုတော့ဗါတယ်နော်သောမနတ္တလို့ခေါ်တယ်အဲ့ဒီသောမနတ္တတွေတဲ့သောမနတ္တတွေဒီအလုတ်တွေဟုတ်တယ်မဟုတ်လားအဲ့ဒီအလုတ်တွေဟာတဲ့အရှိန်နေနဲ့လုတ်တာဘာနဲ့လုပ်တာရောကြိုက်တာလည်းပဲပါဖြစ်လို့အရှိန်နဲ့မကြိုက်တာလည်းပဲအရှိန်နဲ့မရှိဘူးလားရှိတယ်အဲ့ဒီအရှိန်ကိုတည်တည်ချာစဉ်းစားကြိုက်တဲ့စိတ်ရဲ့အရှိန်မကြိုက်တဲ့စိတ်ရဲ့အရှိန်ဟုတ်ကဲ့အဲ့ဒီအရှိန်ကတဲ့အဲ့ဒီအရှိန်ကဘာခေါ်ရောအလုတ်စွမ်းအားအလုတ်ကထွက်လာတယ်စွမ်းအားဟုတ်ကဲ့လားအလုတ်ကထွက်တဲ့စွမ်းအားဟုတ်ကဲ့လားအဲ့ဒါဟာပါတယ်အရှင်ကြိုက်တာလည်းပဲပါတယ်အရှင်အဟုန်နဲ့မကြိုက်တာလည်းပဲအရှင်အဟုန်နဲ့အဲ့ဒီစွမ်းအားဆိုတာဟာတဲ့အလုတ်ကပါခေါ်တော့ကံအလုတ်ကပါတယ်ကံစွမ်းအားဆိုတာဒီအလုတ်ကထွက်လာတဲ့ကံစွမ်းအားအလုတ်ကထွက်လာတာဘာထွက်လာတော့
ကံစွမ်းအားကြိုက်ခြင်းမကြိုက်ခြင်းတွေဘာတွေထွက်နေတော့ကံစွမ်းအားတွေထွက်နေရဟုတ်ကလားအဲ့ဒါကိုပါဠိလိုကံစွမ်းအားကိုတဲ့ကမ္မတတ္တိအဲ့တော့အဲ့ဒီမှာနောက်ဆုံးပိတ်ဝတ်မှာကမ္မဝတ်မှာအလုံးလုံးနေတဲ့အဲမှာငါကြိုက်တယ်ငါမကြိုက်ဘူးဆိုတဲ့ခံစားမှုတွေတောမနတ္တဝေဒနာနဲ့ဖြစ်တဲ့အလုံးလုံးတဲ့အလုံးဒေါမနတ္တဝေဒနာနဲ့အလုံးလုံးတယ်အဲ့ဒါတွေကစာသံနေဟုတ်ကလားဒေါသနဲ့လုံးတယ်ဟုတ်ကလားလောဘနဲ့လုံးတယ်ဟုတ်ကလားဒေါသနဲ့လုံးတဲ့အလုံးတွေကလည်းသူစွမ်းအားတွေထွက်တယ်လောဘနဲ့လုတ်တဲ့အလုတ်တွေကလည်းပဲသူစွမ်းအားတွေသူထွက်တယ်ဟုတ်ကဲ့လားကြိုက်တယ်ဆိုတဲ့သဘောလေးကတောမနတ္တဆိုတဲ့ဝေဒနာထဲမှာဘာလို့ပါတော့လောဘပါတယ်ကြိုက်တယ်ဆိုတော့တောမနတ္တဝေဒနာထဲမှာဘာလို့အဥစီလုလုတာတော့လောဘဟုတ်ကဲ့လားမကြိုက်ဘူးဆိုတဲ့အထက်မှာဘာလို့အဥစီလုတာတော့ဒေါသနော်เออไอ้ตบาวะนี่เนาะหรี่โทมนัตตะเนี่ยต้วยดาก็บาได้ดุโลภะโทมนัตตะเนี่ยต้วยดาก็ดอซาไอ้โลภะดอซาฤเนี่ยบาลุ่นนี่ดาดุลูไดอลุฏิลุ่นนี่ดาถูกกะล่ะดาก็ไส้แท้มาผิดเดโลภะดอซาฤถูกปะအဲ့ဒီဟာတွေကအချိန်ပြင်းလာတော့ဒေါသအချိန်ပြင်းရင်ပါဇက်ကထုတ်ပြီးတော့ဘာလုပ်တော့ပြောတော့တာဟုတ်ကဲ့လားပါဇက်ကထုတ်ပြောတော့ဘာလုပ်ခေါ်တော့ဝစီကာမကိုယ်နဲ့လုပ်တော့ဘာဖြစ်တော့ကာယကာမဘသူကဥစီရောဒေါသကဥစီရယ်ဟုတ်ကဲ့လားအဲ့ဒီအလုပ်တွေကဘာတွေထွက်နေတော့ကာမတတ္တိကံစွမ်းအားတွေထွက်နေတယ်ဟုတ်ကဲ့လားလောဘနဲ့လုတ်တဲ့လောဘဥစီတော့လည်းပဲလောဘစိတ်နဲ့စကားတွေကပြောရင်ဟုတ်ကဲ့လားလောဘစိတ်နဲ့အလုတ်တွေကလုတ်တယ်အဲ့ဒီအလုတ်တွေတွေကဘာတွေထွက်လာတော့ကံစွမ်းအားတွေထွက်တယ်တော့ပေါက်ပြီလားအေးအရေးကြီးနေတဲ့အချက်အဲ့ဒါကမ္မဝုတ်ရဲ့အလုတ်မှာဒီချာချာစဉ်းစားလိုက်ကမ္မဝုလေတိုင်းလေတိုင်းဘာတွေထွက်နေရောကံစွမ်းအားတွေထွက်နေတယ်အဲ့ဒီအချက်ကိုသိရမယ်ဟုတ်ကဲ့လားအဲ့တော့စိတ်ကစဉ်းစားတာကမနောကမ္မနှုတ်ကပြောတာကဝစီကမ္မကိုယ်ကလုပ်တာကကာယကမ္မအဲ့ဒါကိုပါခေါ်ရောကံ၃ပါးအဲ့ဒီကံ၃ပါးတွေလုတ်တိုင်းလုတ်တိုင်းဘာတွေထွက်တော့ကံစွမ်းအားတွေထွက်နေတယ်ဟုတ်ကဲ့လားကံစွမ်းအားထွက်ပုံအကြောင်းကိုသိသိချာစဉ်းစားဘယ်ဆက်လဲမှထွက်တာတော့ကမ္မဝုလဲမှဟုတ်ကဲ့လားကမ္မဝုလဲလို့ကံစွမ်းအားတွေထွက်တာအဲ့ဒီကံစွမ်းအားတွေဖြစ်လာပြီဆိုရင်အဲ့ဒီကံစွမ်းအားတွေဟာတခြားတစ်ပါးကိုမသွားဘူးဟုတ်ကဲ့လားအဲ့ဒီပြောတဲ့ခန္ဓာ၅ပါးလုတ်တဲ့ခန္ဓာ၅ပါးတွေးတဲ့ခန္ဓာ၅ပါးမှာပဲဒီကံစွမ်းအားတွေကမလုပ်နေတာရောဝန်ရံနေတယ်အဲ့ဒီအချက်ကိုတိတိကျကျစဉ်းစားအဲ့ဒီခန္ဓာ၅ပါးခေါ်တဲ့ပါတယ်ရောဒီရုပ်ခန္ဓာနာမ်ခန္ဓာဟုတ်ကဲ့အဲ့ဒီယုတ်ခန္ဓာနံခန္ဓာဘေးမှာအခုထုတ်လိုက်တဲ့ပါးတွေတို့ကာယကံဝစီကံမနောကံတို့ဤကံစွမ်းအားကမလုပ်နေတာရောဝိညာဉ်နေတဲ့အဲ့ဒီဝိညာဉ်နေတဲ့ကံစွမ်းအားအမြဲတမ်းဒီခန္ဓာနဲ့လိုက်ပါပြီးတော့သူကနေတယ်တဲ့သူကခွဲခွာမသွားတဲ့ဟုတ်ကဲ့လားအဲ့တော့အဲ့ဒါကိုတဲ့မျက်စိနဲ့မြင်အောင်ကြည့်ဖို့တဲ့เนาะဉာဏ်မျက်စိနဲ့မြင်အောင်ကြည့်ဖို့ပါတဲ့เนาะဝတ်သုံးပါးလဲတဲ့နေရာမှာစလဲတာကတော့ဘာရစလဲတာတော့ဝိပါကဝိပါကကဘာလို့တော့မြင်ကိစ္စလို့
ကြာကိစ္စလို့မြင်ကိစ္စကြာကိစ္စတွေလုတ်တဲ့မြင်မှုကြားမှုဘောမှာနောက်ကလိုက်လာတဲ့ကိလေသာဝကဥပါဒံနဲ့တွဲပြီးတော့ဘယ်လိုလုပ်လိုက်တာလဲငါမြင်တယ်ငါကြားတယ်ကောင်းတယ်မကောင်းဘူးဟုတ်ကဲ့ကောင်းတယ်မကောင်းဘူးကိုဘယ်သူကဆုံးဖြတ်တာလဲဥပါဒံကဆုံးဖြတ်တာဟုတ်ကဲ့လားဘာဖြစ်လို့တော့အတိတ်ကလေးကဒီအစင်းဒီအတံမျိုးကိုမကောင်းဘူးလို့မှတ်ခဲ့ရင်ပစ္စုပ္ပန်ကလည်းပဲသူမကောင်းဘူးလို့ပြန်ပြောတာပစ္စုပ္ပန်အာယုံကိုလည်းပဲကောင်းတယ်လို့သူကပြန်ပြောတာဘာကိုမှီပြီးပြောတာတော့အတိတ်ကမှတ်ထားခဲ့တဲ့အစွဲပေါ်မှာတီးတာဟုတ်ကဲ့လားအဲ့တော့အဲ့ဒီကြားမှုမြင်မှုတွေကောင်းတယ်မကောင်းဘူးထိအောင်လုပ်ပေးတာဘယ်လိုလုပ်ပေးတာတော့ကိလေသာဝမှာအလုလုတဲ့မနောဝိညာဉ်ကလုတာအဲ့ဒီမနောဝိညာဉ်ကဘာလို့အာနဲ့လုတာတော့ဥပါဒံရဲ့အာနဲ့လုတာဟုတ်ကဲ့လားအဲ့ကြတော့ तू ကကောင်းတယ်လို့ပြောလိုက်တာနဲ့တပြိုင်နဲ့နောက်ကမ္မဝမှာအလုလုတဲ့မနောဝိညာဉ်ကကောင်းတယ်လို့ဆိုတာနဲ့တပြိုင်နဲ့မဖြစ်ဘူးငါကြိုက်တယ်ဟုတ်ကဲ့လားအေးငါကြိုက်တယ်ဆိုတဲ့သဘောလေးထဲမှာဘာလို့နဲ့အလုလုတာတော့လောဘသောမနတဝေဒနာနဲ့အလုံးလုံးတယ်အဲ့ဒီစိတ်ကဘာစိတ်တုံးလောဘစိတ်ဟုတ်ကဲ့လားအေးအဲ့ဒီကိလေသာဝကဒီမြင်တဲ့အခြင်းပြောတဲ့အတန်ဒီမကောင်းပါဘူးလို့ तू ကပြောလိုက်ရင်ဥပါဒံကမကောင်းဘူးလို့ပြောရင် तू ကဘာလုပ်တာလဲမကောင်းဘူးလို့ပြောလိုက်ပြောလိုက်တော့ကမ္မဝမှာအလုံးလုံးနေတဲ့မနောဝိညာဉ်ကမကောင်းဘူးဆိုရယ်ဆိုရင်ဘာဖြစ်တော့ငါမကြိုက်ဘူးငါမကြိုက်ဘူးဆိုတာဘာနဲ့အလုပ်လုပ်တာတော့ဒေါသနဲ့အလုပ်လုပ်တာတဲ့ဟုတ်ကဲ့လားအဲ့ဒီလောဘအာရီဒေါသအာရီထွက်လာတယ်အဲ့ဒါတွေကိုဘာခေါ်တော့ကံစွမ်းအာရီဟုတ်ကဲ့လားအဲ့ဒီကံစွမ်းအာရီကတခြားတစ်ပါးကိုမတော်ဒီခန္ဓာ၅ပါးမှာပဲဘာလုပ်နေတော့ဝန်ရနေတာအဲ့ဒီအဖြစ်ကိုသေသေးချာသိအောင်လို့ဝတ်သုံးပါလေတယ်ဟုတ်ကဲ့လားဝတ်သုံးပါလေတာဘယ်ရစတယ်ဝိပါကကစရပါတယ်နော်မြင်ကိစ္စတွေကြားကိစ္စတွေအတွေ့ကိစ္စအနံ့ကိစ္စအရသာကိစ္စတွေအမြဲတမ်းပါလုံနေတာနော်လုံနေတာလုံနေတော့အဲ့ဒီမြင်တာကြားတာတွေအပေါ်မှာကိလေသာဝတ်မှာပါတဲ့ပါတယ်နော်အစွဲကအမြဲတမ်းသူပါလုံနေတာနော်အဓိပ္ပာယ်တွေဖော်နေအဓိပ္ပာယ်ဖော်တော့အဲ့ဒါဟာအတိတ်ကမှတ်ထားခဲ့တဲ့အတိုင်းဒီအစင်းအာယုံဟာကောင်းတယ်သူဆုံးဖြတ်တယ်အဲ့ဒီအစင်းအာယုံကကောင်းတယ်လို့ပြောလိုက်တာနဲ့တပြိုင်နက်နောက်ကလိုက်လာတဲ့ကမ္မဝတ်ခေါ်တဲ့ကမ္မစက်မှာအလုံးလုံးတဲ့စိတ်ကကောင်းတယ်ဆိုတဲ့တပြိုင်နက်ပါဖြစ်တယ်ငါကြိုက်တယ်ဖြစ်သွားတာငါကြိုက်တယ်ဆိုတဲ့စိတ်ကလေးဟာဘယ်သူနဲ့အလုံးလုံးတာတော့လောဘနဲ့အလုံးလုံးတာအဲ့ဒီလောဘစိတ်ကလေးကဘာတွေထုတ်တုံးကမ္မတတ္တိဆိုရဲကံစွမ်းအာကိုထုတ်တယ်ထုတ်ပြီးတော့ဘယ်မှာဝင်ရနေတော့ဒီခန္ဓာမှာပဲဝင်ရနေတယ်ဟုတ်ပလားထို့အတူပဲကြိုက်တာကြိုက်တယ်လို့မကြိုက်ဘူးဆိုပြန်တော့လေဘာစိတ်နဲ့လောက်တာတော့ဒေါသစိတ်နဲ့လောက်တာအဲ့ဒီဒေါသစိတ်နဲ့လောက်တဲ့မကြိုက်တဲ့ဒေါသစိတ်တွေကလည်းဘာတွေထွက်တုံးကံစွမ်းအားတွေထွက်တယ်အဲ့ဒီကံစွမ်းအားတွေကလည်းပဲဘယ်မှာဝင်ရနေတော့ခန္ဓာငါးပါးမှာဝင်ရနေတယ်အဲ့ဒီသဘာဝလမ်းစဉ်ကိုမှတ်မိအောင်လုပ်ပြီးတော့ပါလို့ဖတ်တလဲလဲစဉ်းစားဟုတ်ကဲ့လားအဲ့ဒီမှာမြင်တာကိုကြိုက်တယ်မကြိုက်ဘူးဆိုတာကဒီကအလုတ်ကမြန်လွန်အားကြီးတော့မြင်တာနဲ့တပြိုင်နက်ပါဖြစ်လို့ဒီအစင်းကိုမြင်တာနဲ့ဒေါသထွက်ဟုတ်ကဲ့လားဒီပုံစံမြင်တာနဲ့ဘာဖြစ်လို့ဒေါသထွက်နေဒီအတန်ကြားတာနဲ့ဘာဖြစ်လို့ဒေါသထွက်နေအဲ့လိုထွက်အောင်ဘယ်သူကလုပ်ပေးနေတာဥပါဒံကလုပ်ပေးနေတာဟုတ်ကဲ့လားအဲ့တော့အဲ့ဒီဥပါဒံကပြောတဲ့အတိုင်းနောက်ကနေပြီးတော့လောဘတွေဒေါသတွေဘာလုပ်နေရတာလဲထွက်နေတာဖြစ်နေတော့ဟုတ်ပါလားအဲ့တော့မြင်တာပဲဖြစ်ဖြစ်ကြားတာပဲဖြစ်ဖြစ်ဘယ်သူကနေပြီးတော့လှည့်ပေးနေတာတော့ဥပါဒံခေါ်တဲ့ကိလေသာဝကအဘိဓိပဲပြောင်းပြီးတော့လှည့်ပေးနေတာ
ตัวเล่ไปไล่ได้ไอ้ไดนอกก็อลุลุเตะกัมมวะมาป่าเดมโนวิญญ์อตวินสิกก็ปาลุดาเนาะใช่เด้ไม่ใช่ผู้ใช่ยังใช้ตะลุเปียวใช่ยังใช้ตะลุลุไม่ใช่ยังไม่ใช้ตะลุเปียวไม่ใช้ตะลุลุเข้ากะล่ะถ้าหาลูได้นี่สินเนี่ยอเหมะลุเนียเดลุงงานตะโวเข้ากะล่ะไอ้นี่มาบาเลยเสร็จตรงกูอ่ะ เลนี่ล่ะเข้ากะล่ะมีนสิกเกลีจาสิกเกลีนี่ผิดอ๋องตะบาวะก็ลุบไปลุมีนาจาราไดแม้ไอ้มีนาจาราโอ้อซวยเนี่ยบาลุบไปล่ะอะไรเวพอๆนี่แหละเข้ากะล่ะบาเนี่ยอะไรเวพอรึอติกะหมัดลาเกเรอหมะดิโกเปลี่ยนเปียวนี่ล่ะเข้ากะล่ะเปลี่ยนเปียวนี่တော့ตัวอติกะเรก็โดษะเนี่ยหมักเกเรหาซวยไม่กล้ามุโลเปียวเร มะก้าวลุเปียวราเนี่ยตะไยเนี่ยดีกัมมวะมาอลุลุเตะมโนวิญญ์ก็บาลุดุไม่ใจผู้ไม่ใจเด้อบาลุดุสกาเนี่ยเปียวยิงโธดะใส่เนี่ยกูเนี่ยลุยิงโธดะอลุไอ้อลุลุเตะหาบาขอรุกันตงบาเข้ากะละไอ้กันตงบาก็บาริทุ่งนี่รุกันซวนอาไอ้กันซวนอาเนี่ยอลกาไม่ผิดผู้อเมเรนตุบาลุนี่รุ มิมิรู้เย่ขันธ์5บาหมาวิญญาณนี่เรไอ้ไอ้ตบาวะเตยาโกเนี่ยน้าแลอ๋องเนี่ยสิ้นซาเนี่ยติติชาๆน้าถองตัวเนาะไอ้ห่ากูน้าแลมาเนี่ยบ่าวน้าแลล่ะรู้มิมินี่สินเนี่ยอเหมะลุบนี่เดอลุบที่อาจารย์โกน้าแลรอไอ้อลุบที่บ่าขอรู้ กามะอลุเตวะขอเรกามะกายกังวจีกังมโนกังสรุปไปแล้วกัน3บาเข้ากะละไอ้กัน3บานี่ได้ลุบนี่ล่ะมะล่ะเอ้ไอ้กัน3บาเนี่ยอลุลุนี่เด้นี่ได้เนาะกามะ3บาไอ้นี่ได้ลุบนี่ล่ะหาบารุบวะอลุ โยนิสูนิดาริบาลุนิดาโรหัวอลุเข้ากะละเอไอ้ไอ้บวะอลุกะบาเนลุนิดาโรอลุเนมโนกังวิสิกังกายกังเนบวะกูเตนิดามะละบวะกูเตนิโยไอ้บวะกังบวะกะไข่ลุกิเลสตาริกะไข่ลุกลุนิยะเร กายกรรมวิธีกรรมโนกันตุ้มพาสะลุงอรหัตตมตวะกูตรุบาริทุ่งนี่ล่ะรู้กันซวนอาหารีทุ่งนี่ล่ะเข้ากะล่ะไอ้กันซวนอาหารีหาเด้บวชผิดอ๋อบาลุไปล่ะรู้เตปี้ล่ะเข้ากะล่ะไอ้ผิดอ๋อเตปี้เด้ตบาวะกูบาขอรู้กัมมะบวชอลุเนี่ยเตปี้เด้บวชกูบาขอรู้ กัมมะบวชไอ้กัมมะบวชสุราโกะบาริยะบวชรู้กันซวนอาริทุบไปนี่แหละบวชเข้ากะล่ะกัมมะบวชสุราบาโกทุบไปนี่ล่ะรู้กันซวนอาริทุบไปนี่แหละบวชไอ้บวชบวชลุยุตนี่แหละบวชอธิเบมาอเยจีซงอัจฉะอกุบาเลยรู้กันซวนอาริเข้ากะล่ะ การสอนอาริยะทัตเตเลเลบาลุนี่ล่ะรู้ถั่วปอนี่ล่ะอลุเตยะเลทัตเตเลเลลุนี่ล่ะเข้ากะล่ะไอ้อลุเตยลุนี่เนี่ยตะโบกูบาขอรู้กัมมะริอลุลุนี่ล่ะเข้ากะล่ะไอ้กัมมะริอลุลุนี่เนี่ยหาบาขอรู้กัมมะบวะเออบวะอดิเวกูอะกูทุบพอเรเมียมา เจตนากะပြောတယ်ဘဝအတိတ်ပဲဟာဘာနဲ့တိဆောက်တာတော့ကံသုံးပါးနဲ့ဘဝကိုတိဆောက်တာမြင်မလားဘဝကိုဘာနဲ့တိဆောက်တာတော့ကံသုံးပါးနဲ့မနောကံဝစီကကာယကံနေနဲ့တိဆောက်တာအဲ့တော့အဲ့လိုတိဆောက်ထားတဲ့ဘဝမှာကံသုံးပါးလုတ်တိုင်းလုတ်တိုင်းဘာတွေထွက်နေရောကံသွားအားတွေထွက်နေအဲ့ဒီကံသွားအားတွေကဘယ်မှာဝဉာဏ်နေတာတော့ ขันธ์5บามาไอ้วิญญาณนี่แหละหาจี้โหเวกันซ้อนอารีเนี่ยตีสอดทาลูกตู้โหเวบาลูทับเยอะอ่ะเนาะ
กรรมบวชลุงลุงนี่ยังไม่กล้าว่าลุงนี่นะรึเอริสุเวนี่เดี๋ยวพ่อยิ่งเลยว่าลุงขอรึกรรมบวชเข้ากันละถ้าขาดเลเลอารีเนี่ยพี่ทารีการสอนอารีเนี่ยพี่ทารีหากูเรนานเนคณิกากรรมบวชเข้ากันละเอริกรรมบวชเนาะเอราติวิชาจะสิ้นละปาตุยรึมิมิมายุคขณะสิเดสราวุตีเดสิเดลุลุนิเดสราวุตีเดสิเนกูเนนักขุหาเพียงชาเดเอริสิเนกูเนปังบีลุลุนิเดบาริรึกามาริกามาริยาทเวบอลาเดบาริรึกันสวงอาริเอริกันสวงอาริยาเบมานิราโรมิมิอีขันดามาเววัญญาเนียเอรอมิมิมาตะเกศีเนราเบนะမျိုးรุง3မျိုးตีเนรากะสิ่งเนกูเนสุเรยุคนา2ป้าดาตีเนราอกุบาอาวาชีอุกันสวงอาวาชีเนเดหอกกะละมิมิมาบาชีอุกันซวงอาวาရှိမိတာအဲ့ဒါကလည်း तू อ่ะဝဉံပြီးတော့အမြဲလိုက်ပါနေတာဟုတ်ကဲ့လားအဲ့တော့အဲ့ဒီသဘောကိုတဲ့နားလည်အောင်စဉ်းစားအဲ့တော့ခန္ဓာ5ပါးရှိတိုင်းရှိတိုင်းပါရှိတော့ကံซวงอาရှိတယ်အဲ့ဒီကံซวงอาကပဲဘာလုပ်ပေးနေတာတော့ဘဝဖြစ်အောင်လုပ်ပေးနေတာဒီကံစွမ်းအားကဘာဖြစ်အောင်လုပ်ပေးနေတာလဲဘဝဖြစ်အောင်လုပ်ပေးနေတာဟုတ်ကလားအေးအဲ့ဒီသဘာဝကိုဉာဏ်နဲ့စဉ်းစားတယ်ဟုတ်ကလားအဲ့ဒီတော့တဲ့အခုပြောတဲ့အကြောင်းအရာတွေမှာတဲ့နော်လောဘဒေါသနဲ့လှုပ်ထားတဲ့ကံစွမ်းအားတွေကဒါတဲ့ရောအကုသလကမ္မสวงอาริหอกกะละเอโลภะซูเรโลจินหมุตัมเมหมุตูเนสั่นจินเบะบาขอรุอโลภะอโลภะซอราเบรุหารุเยเยยอยอเปจินเนหลูจินเนหอกกะละเอรากูบาขอเลอโลภะหอกกะละโธทะซอรามุ้งเนဟုတ်ကဲ့လားအဒေါသဆိုတာဘာလဲကြောကျင်နာတယ်ဟုတ်ကဲ့လားတနာတယ်ချစ်ခင်တယ်ဟုတ်ကဲ့လားအဲ့ဒါကိုဘာခေါ်တော့အဒေါသအဲ့ဒီတော့လောဘဒေါသတွေနဲ့အလုံးလုံးတိုင်းထွက်လာတဲ့ကံစွမ်းအာရိယဘာတွေခေါ်တော့အကုသလကမ္မစွမ်းအာရိအဲ့ဒီအလောဘလို့ခေါ်တဲ့ဘာတွေတော့ရရရရပြီးရင်ကခြင်းနဲ့စွမ်းအားနဲ့အလုံးလုံးတော့ဘာထွက်လာတော့ကံစွမ်းအားထွက်တယ်အလောဘနဲ့လုံလို့ထွက်လာတဲ့ကံစွမ်းအားအဒေါသဆိုတာပါတယ်နော်တဏှာတတ်တဲ့ချစ်ကင်းနဲ့ကျင်နာတယ်ဟုတ်ကဲ့လားအဲ့ဒီစွမ်းအားနဲ့အလုံးလုံးလို့ထွက်ပေါ်လာတဲ့ကံစွမ်းအားအဲ့ဒီအားတွေကိုတော့ဘယ်လိုခေါ်တော့ကုသလကမ္မစွမ်းအားအဲ့ဒီကုသလကာမဆွမ်းအားတွေကလည်းဘယ်မှာဝင်ရနေတာရောခန္ဓာ၅ပါးမှာဝင်ရနေတာအဲ့တော့သိဖို့ကခန္ဓာရှိရင်ပါတယ်ကံဆွမ်းအားရှိတယ်ကံဆွမ်းအားတွေမှာကုသလဆွမ်းအားတွေလည်းပါတယ်အကုသလဆွမ်းအားတွေလည်းပါတယ်ဟုတ်ကဲ့လားအေးအဲ့ဒီအကြောင်းအရာကိုသိသိချာချာသဘောပေါက်အောင်စဉ်းစားဖို့တဲ့ဟုတ်ကဲ့အဲ့ဒီကံစွမ်းအားတွေကဒီပဝန်းကျင်မှာဝဉဉာဏ်နေုံနဲ့မကြသေးဘူးဒီတိုင်းလိုက်နေတာမဟုတ်ဘူးသူတို့ကဘာလုပ်တော့အကျိုးဖြစ်အောင်အထောက်အပံ့ပေးတယ်ဟုတ်ကဲ့သူကဘာလုပ်တော့အကျိုးဖြစ်အောင်အထောက်အပံ့ပေးတယ်ဟုတ်ကဲ့เออไอ้ตะบาวะเตียฤทธิ์เนี่ยเนาะไอ้กันซวงอาฤทธิ์เนาะไอ้กันซวงอาฤทธิ์เนี่ยกรรมฤทธิ์
အဲ့ဒီကမ္မကရှိတဲ့ဟာတွေကကမ္မတတ္တိနော်အဲ့ဒီကမ္မတတ္တိဆိုတဲ့ကံစွမ်းအားတွေဟာတဲ့ပါလို့တုံးအလုံးလုံးတယ်ဟုတ်ကဲ့အဲ့ဒီကမ္မတတ္တိကထောက်ပံ့နေလို့လည်းခေါ်တယ်ဟုတ်ကဲ့အဲ့ဒါဟာတဲ့ဘယ်လိုပြောတော့နဲ့ထောက်ပံ့နေဆိုတဲ့သဘောလေးဟာတဲ့ပစ္စယပါဠိလိုဘယ်လိုခေါ်တော့ပစ္စယအဲ့ဒါဘုသူရဲ့ပစ္စယတော့ကမ္မရဲ့ပစ္စယဘယ်လိုရွတ်တော့ကမ္မပစ္စယဟုတ်ကဲ့လားအဲ့ဒီကမ္မပစ္စယဆိုတာဘယ်လိုတော့မိမိဤခန္ဓာမှာဝိညာဉ်နေတော့ကံစွမ်းအားအဲ့ဒီကံစွမ်းအားကဘာလို့ကြတော့အထောက်အပံ့ပေးတဲ့သဘောကိုဘာခေါ်တော့ကမ္မပစ္စယောဟုတ်ကဲ့အဲ့ဒီကမ္မပစ္စယောမှာကောင်းတဲ့ကုသလကမ္မကပေးတာဆိုရင်ပါတယ်နော်ကမ္မကထောက်ပံ့လိုက်တော့တဲ့ဘာတွေထွက်လာတော့ဝိပါကကမ္မကထောက်ပံ့လိုက်တော့ဘာတွေထွက်လာတော့ဝိပါကဟုတ်ကဲ့အဲ့တော့ဒီဝိပါကမှာကောင်းသောကံကထောက်ပံ့လိုက်ရင်ကောင်းသောဝိပါကအကျိုးမကောင်းသောကံကထောက်ပံ့လိုက်ရင်မကောင်းသောဝိပါကအကျိုးဟုတ်ကဲ့လားအဲ့ဒီဟာတွေကတဲ့ဘယ်သူခံစားနေရတာရောဒီခန္ဓာဒီခန္ဓာ၅ပါးပဲခံစားနေရတာဟုတ်ကဲ့လားအေးအဲ့တော့အဲ့ဒီကမ္မစွမ်းအားတွေအင်နာဂျီကမ္မအင်နာဂျီခေါ်တဲ့ကံစွမ်းအားတွေဘယ်မှာဝန်းရံနေတာတော့ခန္ဓာ၅ပါးမှာသူတို့ကဘာလုပ်တော့အမြဲတမ်းလိုရင်လိုတဲ့အတိုင်းအထောက်အပံ့နေပေးနေတာအဲ့ဒီပေးနေတဲ့ဟာကိုဘာခေါ်တော့ပစ္စယအဲ့ဒီပစ္စယကြောင့်ထွက်ပေါ်လာတာကိုဘာခေါ်တော့ဝိပါကအဲ့ဒီဝိပါကတွေဟာကောင်းကံကပေးလိုက်လို့ရှိရင်ဘာတယ်လို့ကောင်းတဲ့ကုသလဝိပါကကောင်းကျိုးခံစားရတယ်မကောင်းတဲ့ကံကအကျိုးပေးလိုက်ရင်မကောင်းတဲ့အကုသလဝိပါကမကောင်းကျိုးကိုခံရတယ်ခံစားရတယ်ဟုတ်ကဲ့လားအဲ့ဒါဟာတဲ့တဘာဝတရားတွေအလုံးလုံးနေတဲ့တဘာဝလမ်းစဉ်ဟုတ်ကဲ့လားအဲ့ဒါဟာဘာရဲ့လမ်းစဉ်တော့ဘဝရဲ့လမ်းစဉ်ဘဝဟာတဘာဝအတိုင်းသွားနေတာဟုတ်ကဲ့ဘဝဟာပါတယ်လို့တဘာဝအတိုင်းသွားနေတာအဲ့ဒီသွားနေတဲ့လမ်းစဉ်မှာအဓိကအထောက်အပံ့ပေးနေတာဘယ်သူတော့ကံစွမ်းအားဟုတ်ကဲ့ဘဝခကြီးကိုရှောက်ရမှာအဓိကအားဖြင့်အထောက်အပံ့ပေးနေတာပါစွမ်းအားတို့ကံစွမ်းအားအဲ့ဒီကံစွမ်းအားတွေမှကုသလခေါ်တဲ့ကောင်းကံစွမ်းအားတွေလဲပါတယ်အကုသလခေါ်တဲ့မကောင်းတဲ့ကံစွမ်းအားတွေကလည်းပါတယ်ကောင်းကံစွမ်းအားကကောင်းတဲ့အကျိုးဝိပါကကိုပေးတယ်မကောင်းတဲ့ကံကမကောင်းတဲ့အကုသလကမ္မဆိုးကြိုးတွေကိုပြည်တယ်အဲ့ဒီသဘောတွေကိုတိတိချာချာတဲ့နားလည်အောင်စဉ်းစားပါတဲ့နော်အဲ့တော့ကမ္မပြီးတော့ပါတယ်ကံဤအကျိုးဟုတ်ကဲ့အဲ့ဒီမှာအခုဘာပြောနော်ထပ်တလဲလဲသုံးနေတယ်ကံကံဤအကျိုးယုံကြည်ပါတယ်လို့ပြောနေတာယုံကြည်ယုံနဲ့မပြီးဘူးကံနဲ့ကံဤအကျိုးအလုံးလုံးနေပုံကိုပညာရဖြစ်နေသိမှကံရဲ့တဘာဝကိုကိုကနားလေတာဟုတ်ကဲ့အဲ့တော့အဲ့ဒီမှာအဓိကအချက်ပါပြောတော့ကောင်းကံကကောင်းကျိုးပေးတယ်မကောင်းကံကမကောင်းကျိုးပေးတယ်မကောင်းကံเนี่ยဘာတွေနဲ့အလုံးလုံးခါရတော့လောဘဒေါသတွေနဲ့အလုလုခါရဟုတ်ကဲ့
ကောင်းကံကဘာနဲ့အလုပ်လုပ်တူအလောဘအရောဒအလောဘအရောဒဆိုတာဘာလို့ကြတော့ရဲရဲရောရှိတယ်တနာတယ်ကျင်နာတယ်ဟုတ်ကဲ့လားအဲ့ဒီလိုရှိနေတဲ့ဘာတွေတူကာယကံမှုဝစီကံမှုဟုတ်ကဲ့လားကိုယ်အမူအရာနှုတ်အမူအရာတွေဟာဘာတွေတူအလောဘနဲ့အရောဒနဲ့ကျင်နာတဲ့စိတ်နဲ့ရဲရဲရောရောအလုပ်တွေလုပ်ရင်အဲ့ဒီကမ္မတွေကဘာကမ္မတော့ကုသလကမ္မသူတို့ကဘာကြိုးပေးမလို့ကုသလဝိပါကဘာခေါ်တော့ကောင်းကျိုးချမ်းသာကိုပြိမယ်ဒေါသတွေလောဘတွေနဲ့လှုပ်တော့ဘာတွေဖြစ်တော့အကုသလကမ္မတွေဖြစ်တယ်အကုသလကမ္မတွေကအကျိုးပေးတော့ဘာတွေပေးမှာတော့မကောင်းတဲ့အကျိုးအကုသလဝိပါကတွေပြိမယ်ဟုတ်ပါလားအဲ့ဒီသဘာဝတရားတွေတဲ့မိမိမှာတကယ်ဖြစ်နေတာတဲ့ဟုတ်ကဲ့လားတကယ်ဖြစ်နေတယ်ဆိုတာဟာတဲ့အခုဘဝကိုကြရတဲ့အချိန်ကစပြီးတော့ဒီကုသိုလ်တွေနဲ့အကုသိုလ်တွေဟာဘာဖြစ်တော့ထပ်တလဲလဲဒီခန္ဓာ၅ပါးမှာဘာဖြစ်တော့ဝိညာဉ်နေတာအဲ့ဒီတင်မကဘူးတဲ့ဒေသနာကပြောတာကအတိတ်ဘဝကပြုခဲ့သောကုသိုလ်အကုသိုလ်တွေကလည်းပဲစင်ဆက်မပြလိုက်ပါလာတယ်ဟုတ်ကဲ့လားအဲ့တော့အဲ့ဒီစွမ်းအားတွေကအကျိုးမပေးရမချင်းသူတို့ကမလုပ်နေတာဝိညာဉ်နေတာအကျိုးပေးပြီးမှသူတို့ကကြောက်ကင်းသွားတာဟုတ်ကဲ့လားအဲ့ဒီသဘာဝတရားတွေကိုနားလည်အောင်စဉ်းစားနိုင်ဖို့ဒီเจตนาကိုတင်ယူရပါတယ်အဲ့ဒီလိုတိမဘဝအတိတ်ပဲကိုကောင်းသွားမွန်သွားပြီလားဟုတ်ကဲ့လားအေးအဲ့ဒီတော့တဲ့ကျွန်တော်တို့တွေတဲ့အခုဒီပညာကအခုလောက်ပြောယုံနဲ့အခုလို့တုတ္တမယပညာရယုံနဲ့မစွဲသေးဘူးဟုတ်ကဲ့လားစွဲမြဲလာအောင်မလုပ်ရမှာတော့ဒီဝတ်သုံးပါလေပုံအကြောင်းကိုမလုပ်ရမှာတော့ထခစဉ်းစားဟုတ်ကဲ့စဉ်းစားတော့ဘယ်ရစတော့မြင်တာနဲ့ဒေါသဖြစ်လိုက်ဟုတ်ကဲ့ကြားတာနဲ့ဒေါသဖြစ်လိုက်ဖြစ်မနေဘူးလားအဲ့ဒါဘာတွေတိုးပွားနေတာတော့အကုသလကမ္မတွေတိုးပွားနေတာအဲ့ဒီအကုသလကမ္မတွေကမလုပ်မှာတော့အကုသိုလ်အကျိုးပေးမှာအမြဲတမ်းသူကအချိန်တက်နေတော့ဟုတ်ကဲ့လားစွမ်းအားတွေအကုသိုလ်စွမ်းအားတွေကတက်နေတာအဲ့ဒီသဘောကိုသိတော့သူတို့ကိုဘာလုပ်ရမှာတော့မဖြစ်အောင်ကြိုးစားရမယ်ဟုတ်ကဲ့လားပါတယ်ကျင်ညာနာနဲ့ဟုတ်ကဲ့လားရရရရနဲ့နေနိုင်အောင်မိမိရဲ့စွမ်းအားကိုဘာလုပ်ရမှာတော့မြင့်တင်ရမယ်ကောင်းသောစိတ်များဖြစ်ပေါ်လာအောင်မြင့်တင်ရမည်ဟုတ်ကဲ့လားမြင့်တင်တဲ့အခါပါတယ်အခုလိုဘဟုသုတရမှပထမရထားတဲ့ဘဟုသုတကိုမလုပ်ရမှာတော့ခတ်တလဲလဲစဉ်းစားတဲ့စိတ်ဓာမရစိုးရဲနေအောင်မလုပ်ရမှာတော့အာထုတ်တဲ့ဘာဝနာမရဟုတ်ပါလားအဲ့တော့ဒီလိုအဆင့်၃ဆင့်နဲ့ဘုရားကဘဝအဆင့်မြင့်အောင်ကံကောင်းတာတွေတိုးလာအောင်သင်ပေးခဲ့ပါတယ်ဟုတ်ကဲ့လားအဲ့တော့ဒီမီပညာကိုရရင်ဘာလုပ်ရမှာလဲမိမိကိုမိမိကံကောင်းတဲ့လူဖြစ်အောင်ဘာလုပ်ရမှာလဲကြိုးစားရမယ်ဟုတ်ကဲ့လားကံနေရာကောင်းမှကောင်းတဲ့ကံနေရာပါတယ်တို့ကောင်းသောဘဝကိုပေးမယ်နောက်ဆုံးပြီးအခုလိုအရေးကြီးတဲ့ဓမ္မတဘာဝတွေကိုသင်လာတော့ဘဝရဲ့အတိတ်တွေကိုလည်းမဖြစ်ဘူးကောင်းစွာနားလည်တယ်အေးဘဝအတိတ်တွေကိုကောင်းစွာနားလည်မှာတဲ့ဒီဘဝဟာဘလောက်တန်ဖိုးရှိရဲ့ဘလောက်အဖိုးတန်တယ်ဘလောက်ကောင်းတာလုပ်နိုင်တယ်ဘလောက်ဆိုးတာလုပ်နိုင်တယ်လို့သိပြီတဲ့ကုသိုလ်ကိုလည်းသိပြီအကုသိုလ်ကိုလည်းသိပြီတဲ့ဟုတ်ကဲ့လားအဲ့လိုအသိပညာရှိမှပါတယ်တို့ဘဝခကြီးကိုလျှောက်တဲ့နေရာမှာအကုသိုလ်နေပြီးတော့ကုသိုလ်များအောင်လျှောက်ရမယ်ဆိုတဲ့အသိပညာရတယ်
အဲ့ဒီအသိပညာဟာအလွန်ကြီးတော့တန်ဖို့ဒီတန်ဖို့ကိုသိပြီးမှဘဝကိုမလုပ်ဘူးအစင်မြင်အောင်အစင်ပြေအောင်ကြိုးစားနိုင်တယ်ဒီပညာကိုသူကပေးတာတော့သမ္မာသမ္ဗုဒ္ဓကမှပြီးတော့အဲ့တော့သမ္မာသမ္ဗုဒ္ဓပြီးတဲ့အမူအမြာကိုသေးသေးချာချာရယူသိမ့်ပိုက်ပြီးတော့ကံကောင်းတဲ့ဘဝအသိမြင်သောဘဝနိဗ္ဗာန်မဲ့ဖို့ရောက်သိတိုင်အောင်အားထုတ်နိုင်သောဘဝများဖြစ်အောင်ကြိုးစားနိုင်ကြပါစေ။ကျွန်တော်အခုအာနာပါနသတိကမ္မဋ္ဌာန်းကိုရှုမှတ်ဘဝများမှာပါဒီအနာပါနသတိကမ္မဋ္ဌာန်းရှိမှပွားများနေတဲ့ကမ္မဋ္ဌာန်းအလုပ်လုပ်နေတဲ့အချိန်မှအခုပြောခဲ့တဲ့ပါရင်ဝတ်သုံးပါဆိုရယ်ဆက်သုံးခုကလဲနေပါရဲ့ဟုတ်ကဲ့ဝတ်သုံးပါဆက်ဟာကမ္မဋ္ဌာန်းတရားပွားများအားထုတ်နေတဲ့အချိန်မှလည်းပဲဝတ်သုံးပါလဲနေတယ်ဟုတ်ကဲ့အဲ့ဒီတက်သုံးမှုလဲနေတဲ့နေရာမှာဆက်လဲနေတဲ့သဘောကိုနားလည်လာတော့တဲ့ပရမအူဆုံးလဲတဲ့ဆက်ကပါတယ်ဝိပါကဆက်ဝိပါကဆက်ဆိုတာကဘာလို့ပြောရလို့ဒီမြင်ကိစ္စမှာမြင်သိစိတ်ကလေးထုတ်ပေးတာຢာကိစ္စမှာຢာသိစိတ်ကလေးကိုထုတ်ပြီလားအခုအာနာပါနသတိကမ္မဋ္ဌာန်းကိုရှုမှတ်နေတဲ့အချိန်မှာဘာလေးထုတ်ပြီနေရောအတွေ့သိစိတ်လေးဟုတ်ကဲ့အာယုံလေးကိုပဲခေါ်တော့ဖုတ်ထပ်ပါအာယုံအဲ့ဒီအတွေ့အာယုံပေါ်မှာသိနေတဲ့စိတ်ကလေးဟုတ်ကဲ့အဲ့ဒီသိနေတဲ့တဘာဝဓာတ်နော်ဝိညာဏဓာတ်အဲ့ဒီဓာတ်ကလေးဖြစ်နေတဲ့အခါမှာဒီဝိပါကဝတ်လဲနေတော့ဖြစ်ပြီးစိတ်ကလေးတွေစဉ်ဆက်မပြတ်ဖြစ်တယ်ဖြစ်နေတဲ့အချိန်ခါသဘာဝအတိုင်းနောက်ကလိုက်ရတဲ့ပါတယ်မနောဝိညာဉ်ဟုတ်ကဲ့အဲ့ဒီနောက်လိုက်ဒရမိဝတိကမနောဒရာဝိသိခေါ်တဲ့မနောဝိညာဉ်လိုက်လာလိုက်လာပြီးသူကဘာလုပ်တာလဲဘာသာပြန်တဲ့အလုပ်ကိုအလုပ်လုပ်တာအတိတ်ပဲပြန်နေဟုတ်ကဲ့အဲ့ဒီလိုအတိတ်ပဲပြန်နေအခါရိုးရိုးတာမန်ကိစ္စတွေနဲ့တွဲပြီးအတိတ်ပဲပြန်တော့ရှေ့ရှေ့ကမှတ်ထားခဲ့တဲ့ထဲမှာပါတဲ့အတိုင်းမကြိုက်ဘူးလို့ကြိုက်တယ်လို့ကောင်းတယ်လို့မကောင်းဘူးလို့ဆိုတာတွေကိုဒီကိလေသာဝတ်မှာအလုံးလို့တော့မနောဝိညာဉ်ကအတိတ်ကမှတ်ခဲ့တော့အစွဲအမှတ်တွေကိုအမိပြုပြီးတော့မှသူကအတိတ်ပဲခေါ်တယ်ကောင်းတယ်မကောင်းဘူးတွေပြောနေအခုဒီအာနာပါနသတိကမ္မဋ္ဌာန်းကိုပွားများအထုတ်လိုက်တဲ့အခါဒီအာနာပါနသတိကမ္မဋ္ဌာန်းတွေကထွက်ပေါ်လာတဲ့ပြီးအားလေးဟုတ်ကဲ့ပါအားလေးပဲသိအားလေးဘာကိုသိတာတော့အတွေ့သဘောကိုသိတာအဲ့ဒါကိုပါခေါ်လို့ဖုတ်ထပ်ပအာယုံအဲ့ဒီဖုတ်ထပ်ပအာယုံလေးကိုသိနေတဲ့အခါကြတော့အတိတ်ကစွဲမှတ်ခဲ့တဲ့အစွဲမျိုးနဲ့အခုတွေ့တာလည်းပါဖြစ်တယ်မတူဘူးခြားနာတယ်ဟုတ်ကဲ့လားဘယ်လိုခြားနာတော့တာတို့အခုတွေ့နေတဲ့အတွေ့လေးခါเนาะကောင်းတယ်လို့လည်းမပြောပါဆိုးတယ်လို့လည်းမပြောပါသူကပါလေသဘာဝအလုပ်ကလေးကိုပဲထင်ရှားအောင်ဝင်လေထွက်လေလေးကပေါ်ပြနေတာအဲ့ဒါကိုနားလည်အောင်စဉ်းစားဝင်လေထွက်လေလေးကဘာကိုပြနေတာလဲသဘာဝအလုတ်ကိုထင်ရှားအောင်
ဖို့ပြနေတာအဲ့ဒီတဘာဝအလုတ်ကလေးရာဘာလုတ်လုတ်နေရတာတော့ဒီယူပဲခန္ဓာကြီးရှင်ကြီးအတွက်လုတ်နေရတာဟုတ်ကဲ့အဲ့ဒီတော့အဲ့ဒီအတိဘိအတွေ့အစ်ကလေးတွေရဘာလုတ်ရတာအခုမှမှတ်တမ်းနေသိနေရတာဟုတ်ကဲ့ရှင်းရှင်းကသင်ခဲ့တဲ့မှတ်တမ်းတွေနဲ့အခုမှတ်တမ်းတွေပါဖြစ်လို့အလွန်ကွာခြားရဲ့ဟုတ်ကဲ့အခုဟာကဘာလဲတဘာဝအလုတ်ကိုသင်နေတဲ့မှတ်တမ်းဟုတ်ကဲ့တဘာဝအလုတ်လုံနေတော့ယူပက္ခန္ဓာဤအလုတ်မှတ်တမ်းဟုတ်ကဲ့အဲ့ဒီမှတ်တမ်းလေးရလဲပဲအာထုမတတိအဝရိယအကောင်းမဒီမှတ်တမ်းလေးတွေရပါပြင်ပါလို့ဆွေမြေခိုင်မာလာမှာဟုတ်ကဲ့အဲ့တော့သူကပြန်ပြီးပြောတဲ့အခါကြတော့ဘယ်လိုအတိတ်ပဲနဲ့ပြောတာတော့တဘာဝအတိတ်ရဲ့ကိုသူပြန်ပြီးတော့ဒီမှတ်တမ်းကဟောပြမယ်ပြောမယ်ဟုတ်ကဲ့တဘာဝအတိတ်ရဲ့ကပြောတာတော့ရှင်းအောင်လုပ်တဲ့အလုပ်ကိုပြောနေတာအဲ့ဒီပြောနေတဲ့အတိတ်ရဲ့ကလည်းဟုတ်ရှင်အောင်လုပ်နေရတဲ့အလုပ်ဆိုတာကရက်လို့မရဘူးနားလို့လည်းမရဘူးတစ်တက်လုံးမွေးရဲကဒီနေ့အထိဒီအလုပ်ကလုပ်နေရတာအမှန်ပဲဆိုတာတွေကလုပ်တာနော်မှတ်တမ်းသင်နေကဟုတ်ကဲ့အဲ့ဒီမှတ်တမ်းတွေခိုင်ခိုင်မာမာဖြစ်မှပါတယ်ပြန်ပြီးထုတ်သုံးလိုက်ရင်အမှန်တဘာဝတွေဖွက်လာမှာဟုတ်ကဲ့အဲ့ဒီအမှန်တဘာဝတွေကဘာတွေပြီးတော့ဒီကမ္မဒီကမ္မထာအလုံးလုံးနေတာဘာလို့ကြတော့ကမ္မဟုတ်ကဲ့အဲ့ဒီဘာဝနာပွားများသောကမ္မကထုတ်ပေးလိုက်တဲ့ဘာတွေကံစွမ်းအားတွေဟုတ်ကဲ့အဲ့ဒီကံစွမ်းအားတွေကဘာနဲ့ဘာနဲ့လိုရတာတော့တတိအားနဲ့ဝိရိယအားနဲ့အခုလို့ရှင်ရေးလုံနေရတာပါလေလို့သိနေတာဘာအားလဲပညာအားတတိအဝိရအားပညာအားနဲ့လက်တဲ့ကမ္မတွေဟာဘာကမ္မတွေရောကုသလကမ္မတွေအဲ့ဒီကုသလကမ္မတွေစွမ်းအားတိုးစီတဲ့တိုးအောင်အခုပွားများအထုတ်ရတာဟုတ်ကလားအဲ့တော့ကျွန်တော်တို့တွေဒီသဘောဒီတဘာဝတွေကိုမိမိတို့ကိုယ်တိုင်နားလည်သဘောပေါက်ပြီဆိုတော့ဒီအာနာပါနသတိကမ္မဋ္ဌာန်းရဲ့စွမ်းအားဘယ်လောက်ကြီးရဲ့ဘယ်လောက်ထက်မြင့်တယ်ကုသလကမ္မအားရေဘယ်လိုထုတ်ပေးတယ်ဆိုတာကိုသိပြီးတော့ဟုတ်ကဲ့လားသဒ္ဓါတရားနဲ့သဒ္ဓါတရားဆိုအလုတ်ပေါ်မှာယုံကြည်တဲ့သဒ္ဓါဟုတ်ကဲ့ဘာအလုတ်လဲကမ္မဋ္ဌာန်းအလုတ်ပေါ်မှာယုံကြည်တဲ့သဒ္ဓါအဲ့ဒီတရားအာကောင်းကောင်းတတိအာဝိရိယအာနဲ့ကျွန်တော်တို့ဘဝခကြီးကိုကံအားရပြည့်ပြည့်ဝဝနဲ့ရှောက်နိုင်မှကောင်းကျိုးချမ်းသာများကလည်းရမှာနောက်ဆုံးမိတ်မညံပူညံတိအောင်ဒီကံစွာအားတွေကအကျိုးပြုမှာဒါကြောင့်မလို့ကျွန်တော်တို့လူတွေအခုရတဲ့ရခဲ့အချိန်မှာဒီအာနာပါနတတိကမ္မဋ္ဌာန်းကိုနော်ဥဒ္ဒလကမ္မစွမ်းအားတွေပွားပြီးတော့ဘဝတန်တရားအကျိုးများတဲ့အလုပ်ပါလို့သိပြီးတော့မှတဏှာအာကောင်းကောင်းတတိအာကောင်းကောင်းဝိရိယအာကောင်းကောင်းနောက်ပြီးတော့ပညာအာကောင်းကောင်းနဲ့ရှုမှတ်ကြပွားများကြပါဦးတို့